ូកោរ ETFS Batch 1 Grade 4 Row 5 မှာပညာသင်ရည်ရဲ့ကျောင်းသားကျန်းသူပညာပေးဖြစ်ပါရှင်။သမီးတို့တအားအခုတင်ဆက်ပေးမယ့်ကျောင်းရာလီကတော့စေတနာဆိုတဲ့ပုံမြင်လေးကိုတင်ဆက်ပေးမှာဖြစ်ပါရှင်။သမီးတို့တအားအဖွဲ့မှာပါဝင်တဲ့တငယ်ချင်းများကတော့ပေါ်ရှာသူများဖြင့် 7758-8191-7757 ပါအပွင့်ဖန်တီးသူဖြင့် 992 ဗီဒီယိုဖန်တီးသူဖြင့် 1015 ပုံရင်ပြောသူဖြင့် 989 မင်တာဖြင့် 2920 အဖို့ဖြင့် 944 လို့ပဲဖြစ်ပါရဲ့ရှင်။သမီးတို့ကစေတနာပုံမြင်လေးကိုကြိုကြိုဆက်ဆက်စီစဉ်တင်ဆက်ပေးမှာဖြစ်တဲ့အတွက်စိတ်ဝင်စားကြီးစုနာစဉ်အားပေးကြပါအောင်ရှင်။အဖိုးကိုတယောက်တည်းမိမိဤခြံစည်းရိုးနာရီမျိုးကိုတူစွာကတယောက်ပင်ပေါင်ကလေးများကိုစိုက်ပြုံးနေ၏အရှင်မင်းသားသည်တောကစားထွက်လာစဉ်ထိုခြံစည်းရိုးနာသို့ရောက်လာ၏အဖိုးလည်းမင်းသားကိုဝမ်းမြောက်ဝမ်းသာခီးဥချူပြုပြီးလျင်လက်ဆက်မိုးကြံချူမြင်သောတယောက်တည်းတို့ဖြင့်ဧည့်သာ၏မင်းသားလည်းငြိမ်ချက်စွာတုံ့ဆောင်မိသောတယောက်တည်းများတုံ့ဆောင်ရသည်မှာတော်ရသာရှိလာပါသည်တော့တခုဒီတရားလေးကျွန်ုပ်လာခင်ကအဖို့ဗီဒီအပင်များကိုပိုက်ပြိုးနေပါသည်။တရက်ပင်မောင်မင်းများကိုစိုက်ပြိုးနေပါသည်ရှင်သာ။အဖို့အသက်မိမြရှိသည်။ကျွန်ုပ်အသက်80ရှိပါပြီ။အဖို့အသက်ဒီမိမြအသက်ရွယ်ရှင်နေဦးမီခုဖြစ်ပါသည်။ယခုအဖို့စိုက်ပြိုးနေသောတရက်ဒီများတရက်ဒီကိုအဖိုးသားရဲ့ညှော်နေနေပါသေးတယ်လို့မိမိအတွက်အကျိုးမရှိနိုင်သည့်အလုပ်ကိုလုပ်ချင်လေသိမြတ်ပါပြီတော့ယခုတရက်ကြီးကိုအသက်မင်းသားစားသုံးနေခြင်းဖြင့်ကျွန်ုပ်ဤဘိုးဘေးများကစိုက်ပျိုးနေတော့ကြောင်းဖြစ်ပါသည်ကျွန်ုပ်ယခုစိုက်ပျိုးနေသောတရက်ပင်ပေါ့များကြီးမြတ်လာတော့ခေါင်းကျွန်ုပ်ဤတန်းကြီးနေတော့တော့တရားစားသုံးနိုင်ကြပါတည်းနီထို့သောအဘိုးကလျှောက်နေတော့အင်ကျင်မင်းသားသည်များစွာသဘောကျသဖြင့်အဖိုးဤဘဂါဒီမှတ်သားထိုက်ပြီးသွားကျွန်ုပ်မဖင်းပါမဖင်းရှင်ပဲပြောမိခြင်းကိုတီးခံပါယနေ့မှစ၍ကျွန်ုပ်ဒီတဘူတဲဟုမကြည့်တော့ပါကျွန်ုပ်နဲ့တကွာနောင်လာနောက်သားတို့အကျိုးရှိမီရလုံယူသာလုပ်ပါတော့မီအဖိုးအားလည်းပူပေါ်ပြရစေသူရဲ့အရှင်မင်းသားဒီဗရမညာလက်စုပ်ကိုချုပ်ပေးခဲ့ပြီးစီတော်မင်းကနေကသင်္ကန်းစွာထွက်သွားလေ၏အဘိုးကကျွန်တော်အလယ်ရောက်ဆိုက်ယူသောအပင်နဲ့အပင်ကလေးများသည်ယခုလည်းရဲ့မရညာပြီးပြီးလေ၏ဒေးဗစ်ဒီဟုဝန်ရဝန်သာကျွရင်လေ၏စီနာပုံရင်လေးကိုနားထောင်တင်အားဖြင့်စီနာဆိုတာသူတစ်ပါးအကျိုးကိုကျုပ်လို့ပြောဆိုဆောင်ရွက်ပေးခြင်းစေတနာဆိုတာမိမိအကျိုးကိုတာမကနောင်လာနောက်သားများအတွက်အကျိုးကျေးဇူးများစွာရရှိခြင်းကိုကျင့်တရားကောင်းမှုစေခြင်းစသည့်အကျိုးကျေးဇူးများရရှိပါသည်ပြီးတော့ရဲ့စေတနာပုံမြင်လေးကိုကြည့်ရှုနားဆင်အားပေးကြတဲ့ချစ်တီချဲအေးနဲ့ချစ်တငယ်ချင်းများကိုကျေးဇူးများကြီးတင်ပါရယ်နော်